မင်္ဂလာပါရှင် VOA TV သတင်းစီစဉ်ကကြိုဆိုပါရစေ VOA TV အစီအစဉ်တွေကို American ပြည်တော်စု Washington DC New York ကနေကြားရိုက်ထုတ်လွှင့်ပေးနေပါတယ်ရှင် Ukraine မြို့ကြီးတွေမှာအရက်သားတွေကိုရဲရဲဆက်ဆက်တပ်ဖြတ်တဲ့သတင်းတွေထွက်ပေါ်လာပြီးတဲ့နောက် Russia အပေါ်နောက်ထပ်အရေးယူပိတ်ဆို့မှုအသစ်တွေချမှတ်ဖို့အရေးပေါ်ဆွေးနွေးမယ့်အကြောင်း EU ဥရောပသမဂ္ဂကကြေညာပါတယ်မြန်မာနိုင်ငံအတွင်း AD license ရဗန်တွေကငွေစင်းကိုဝင်လာတဲ့အမေရိကန်ဒေါ်လာတွေကိုတရက်အတွင်းမြန်မာကျပ်ငွေနဲ့လဲလှယ်ပြီးကျပ်ငွေစည်းမထည့်ပေးရမယ်လို့ဘိုဘန်ကညွှန်ကြားလိုက်ပါတယ်။ဒီရီလင်ကာနိုင်ငံမှာသမရနှုတ်ထွက်ရေးဆန္ဒပြတောင်းဆိုမှုတွေနိုင်ငံတော်ဝန်အရှိန်ကောင်းလာတာနဲ့အတူတိုက်ခန့်တွေနဲ့အာဏာခွဲဝေအုပ်ချုပ်ဖို့သမရကကန့်လန့်လိုက်ပါတယ်။ရုရှားကျူးကျော်သိမ်းပိုက်ထားတဲ့ယူကရိန်းနိုင်ငံမြို့ကြီးတွေမှာအရက်သားတွေကိုရဲရဲဆက်ဆက်တပ်ဖြတ်တဲ့သတင်းတွေထွက်ပေါ်ပြီးတဲ့နောက်မှာရုရှားအပေါ်နောက်ထပ်အရေးယူပိတ်ဆို့မှုအသစ်တွေချမှတ်ဖို့အရေးပေါ်ဆွေးနွေးမယ့်အကြောင်း EU ဥရောပသမဂ္ဂကဒီကနေ့ကြေညာပါတယ်ရုရှားအပေါ်အရေးယူပိတ်ဆို့မှုတွေဆက်ပြီးတော့ချမှတ်နိုင်ရေးအတွက်အရေးပေါ်လှုံ့ဆော်မယ့်အကြောင်းကို EU နိုင်ငံခြားရေးမူဝါဒအကြီးအကဲဂျိုးဆက်ဘော်ရယ်ကပြောတာပါယူကရိန်းနိုင်ငံဘူချာနဲ့တခြားမြို့ကြီးတွေမှာရုရှားရဲ့ရဲစက်ကြမ်းကြုတ်တဲ့လုပ်ရပ်တွေကိုသမိုင်းမှတ်တမ်းတင်ထားမယ်လို့လည်းဘော်ရယ်ကပြောပါတယ်တချိန်တည်းမှာပဲရုရှားစစ်တပ်ကျူးလွန်နေတဲ့အစ်စ်ရာဇဝတ်မှုတပ်တွေအထောက်အထားတွေကိုစုဆောင်းနေတဲ့ယူကရိန်းရှင်တွေကိုလည်းထောက်ပံ့ကူညီသွားမယ်အကြောင်းလည်း EU ကပြောပါတယ်။ယူကရိန်းနိုင်ငံ Kyiv မှာဒီစင်ဂျီဖုံးမှာရုရှားတပ်တွေဆုတ်ခွာသွားတဲ့အချိန်လှမ်းတွေပေါ်မှာယူကရိန်းနိုင်ငံသားအလောင်းတွေပြန့်ကျဲနေတဲ့ပုံတွေမနေ့တုန်းကထွက်ပေါ်ခဲ့ပါတယ်။ဒါကြောင့်လည်း American နိုင်ငံရဲ့ဝန်ကြီး Anthony Blinken ကရုရှားကိုအပြင်းအထန်ရှုတ်ချပြောဆိုလိုက်ပါတယ်။မြင်ရတာဟာရင်ထဲဆူလောက်တဲ့အထီးစိတ်မကောင်းဖြစ်ရတဲ့အကြောင်း CNN ညူတန်ကိုနိုင်ငံရေးဝန်ကြီး Blinken ကပြောပါတယ်ဒီအခြေအနေကိုဘာမှမဖြစ်တယ်လို့ကြည့်နေဖို့ဆိုရာဟာမဖြစ်နိုင်ဘူးလို့လည်းသူကပြောပါတယ်ယူကရိန်းမြောက်ဖက်အလဲပိုင်းဒေသတွေကိုယူကရိန်းတပ်တွေပြန်ပြီးတော့သိမ်းပိုက်တယ်ဆိုရင်တော့မှရုရှားဘက်ကကျူးလွန်တဲ့စစ်ရာဇဝတ်မှုတွေကိုမှတ်တမ်းတင်ဖို့ American ပြည်ထောင်စုကအချက်အလက်တွေစုဆောင်းသွားမယ်အကြောင်းလည်းဝန်ကြီး Blinken ကပြောဆိုခဲ့ပါတယ်ရှင်မြန်မာနိုင်ငံတွင်းနေထိုင်သူတွေအနေနဲ့ပြည်ပကနိုင်ငံခြားငွေနဲ့ရတဲ့ဝင်ငွေတွေကိုနိုင်ငံခြားသုံးငွေရောင်းဝယ်ဖောက်ကားတဲ့ AD license ရဗန်တွေကနေတဆင့်မြန်မာငွေနဲ့လဲလှယ်ဖို့ဗဟိုဘဏ်ကမနေ့တုန်းကရည်ဆွဲနဲ့ကြေညာချက်ထုတ်ပြန်ပါတယ်။ပြည်ပကနိုင်ငံခြားသုံးငွေနဲ့ရတဲ့ဝင်ငွေတွေကိုမြန်မာနိုင်ငံအတွင်းပြန်ပြီးတော့ပေးပို့ပြီး AD license ရဗန်တွေမှာငွေစည်းရင်းဖွင့်လျက်မှာဖြစ်တဲ့အကြောင်းအလုံးလုံးရဲ့တည့်ရဲ့အတွင်းမြန်မာကျပ်ငွေနဲ့လဲလှယ်ပြီးကျပ်ငွေစည်းရင်းမှာထည့်သွင်းပေးရမယ်အကြောင်းဗဟိုဘဏ်ကညွှန်ကြားထားပါတယ်။ကင်းလွတ်ခွင့်ပြုမဲ့ကိစ္စတွေပေါ်ပေါက်မယ်ဆိုရင်တိကျဆောင်ရွက်မယ်လို့လည်းအမိန့်ကြေညာချက်မှာပါရှိပါတယ်။American ဒေါ်လာကိုမြန်မာကျပ်ငွေ1850နဲ့လဲလှယ်ပေးဖို့နဲ့တခြားနိုင်ငံခြားငွေတွေအတွက်လည်းဒီငွေလဲနှုန်းအပေါ်မှာအခြေခံပြီးတော့သတ်မှတ်လဲလှယ်မယ်အကြောင်းကြေညာချက်ထုတ်ပြန်ထားပါတယ်။ရန်ကုန်မြို့ကန်တချို့ကတော့1850နဲ့လဲပေးဖို့သတ်မှတ်ချက်ဟာအပြင်တရားမဝင်ငွေလဲနှုန်းထက်နည်းနိုင်တယ်လို့တုံ့ပြန်ပါတယ်။စစ်တပ်ကအာဏာသိမ်းပြီးတော့မြန်မာနိုင်ငံမှာဗန်လုပ်ငန်းတွေလဲပတ်ရေးအခက်အခဲတွေနဲ့ရင်ဆိုင်ခဲ့ရတယ်လို့အနှံထားတဲ့ငွေတွေပြန်ထုတ်ဖို့အခက်အခဲတွေရှိတာကြောင့်အခုဒီနိုင်ငံခြားငွေကိုမြန်မာကျပ်ငွေပြောင်းထည့်မယ်စင်းဟာအထူးဗန်စင်းအဖြစ်ဖွင့်ရမှာလားလို့တလောက်ပြန်ပြီးတော့ထုတ်ခွင့်ရှိမှာလားဆိုတဲ့မေးခွန်းထုတ်တာတွေလည်းရှိပါတယ်။ဗဟိုဘဏ်ကတော့အနောက်နိုင်ငံတွေရဲ့ပိတ်ဆို့တန်ခတ်မှုနဲ့ပြည်တွင်းစီးပွားရေးအကျပ်တဲတွေကြားဒေါ်လာငွေလဲနှုန်းတည်ငြိမ်ဖို့နဲ့ငွေကြေးဖောင်းပေါက်မှုကိုထိန်းချုပ်ဖို့အပြင်နေဆက်ကုန်သွယ်ရေးတွေမှာဒေါ်လာကိုမှီခိုရတာတွေကိုရှော့ချဖို့နီလမျိုးစုံနဲ့ဆောင်ရွက်နေတာဖြစ်ပါတယ်ရှင်။ဒီရီလင်ကနိုင်ငံမှာစားတောက်ကုံလောင်စာနဲ့ဆေးဝါးရှာပါမှုတွေပို့ပြီးဆိုးလာတာကြောင့်တမရနှုတ်ထွက်ပေးရေးဆန္ဒပြတောင်းဆိုမှုတွေနိုင်ငံတဝန်းအရှိန်ကောင်းလာတာနဲ့အတူအတိုက်ခံတွေအာဏာခွဲဝေအုပ်ချုပ်ဖို့တမရကကန့်လှမ်းလိုက်ပါတယ်။1948ခုနှစ်ဗြိတိန်ကနေပြီးတော့လွတ်လပ်ရပြီးတဲ့နောက်ပိုင်းမှာဒီရီလင်ကမှာအဆိုးဝါးဆုံးအခြေခံကုံစီရှာပါမှုနဲ့ရင်ဆိုင်နေရတာကိုအစိုးရကိုယ်တိုင်ကလည်းတိမှတ်ပြုထားပါတယ်။ဒီအခြေအနေတွေကြောင့်ဆန္ဒပြပွဲတွေပို့ပြီးအရှိန်ကောင်းလာပြီးတော့သမရအိမ်တော်အထီးဝင်ရောက်ဖို့ကြိုးပမ်းခဲ့ကြသလိုလက်နက်ကင်လုံးညုံရေးတွေတိုးချပြီးအခြေအနေတွေထိမ့်နေရတဲ့အချိန်မှာအာဏာခွဲဝေအုပ်ချုပ်ရေးလွှတ်တော်အမတ်တွေကိုသမရဂိုထာဘာယာရာဂျာပါခ္စာကကန့်လှန့်လိုက်တာပါနိုင်ငံအကျပ်အတဲကိုဝိုင်းဝန်းအပြေရှာဖို့အစိုးရဝန်ကြီးအဖွဲ့ရာထူးတွေကိုလက်ခံဖို့သမရကနိုင်ငံရေးပါတီအားလုံးလွှတ်တော်ကိုဖိတ်ခေါ်ထားတယ်လို့သမရယုံထုတ်ပြန်ချက်မှာဖော်ပြထားပါတယ်
ပိုပြီးဆိုးဝါးလာတဲ့ပြည်ရင်းအကျပ်တဲတွေကိုဒီမိုကရေစီမူပေါင်းနည်းကပဲအပြေရှာနိုင်မယ်လို့လည်းကြေညာချက်မှာအလေးထားပြီးတော့ဖော်ပြပါတယ်။တနင်္ဂနွေနေ့နောက်ပိုင်းကကျင်းပတဲ့အစိုးရဖွဲ့အစည်းအဝေးမှာသမရရာဂျာပါခါရနဲ့အကိုဖြစ်သူဝန်ကြီးချုပ်မဟင်ဒရာဂျာပါခါရတို့ကလွဲပြီးတော့အစိုးရအဖွဲ့ဝင်ဝန်ကြီး26ဦးစလုံးနှုတ်ထွက်ပြီးတဲ့နောက်အတိုက်ခံတွေကိုဝန်ကြီးအဖွဲ့ရာထူးလက်ခံရယူချဖို့သမရရဲ့ဖိတ်ကြားချက်ထွက်လာတာပါ။တီရီလင်ကာဘဟုပန်ဥက္ကဋ္ဌအဂျစ်ကာဘာရဲကလည်းဒီကနေ့ရာထူးကနေနှုတ်ထွက်သွားပါတယ်ရှင်။အီရန်ရဲ့နျူကလ িয়ার အရေး2015ခုနှစ်ကသဘောတူညီချက်ကိုပြန်ပြီးတော့အသက်သွင်းဖို့ဗီယက်နမ်မှာကျင်းပနေတဲ့အင်အားကြီးနိုင်ငံတွေနဲ့အီရန်ကြားဆွေးနွေးပွဲတွေရပ်တန့်နေရတဲ့ပတ်သက်ပြီးတော့အီရန်ကအမေရိကန်ပြည်ထောင်စုကိုအပြစ်တင်လိုက်ပါတယ်။ Oye Biden va Koch Safi tasmim shuru nagirft. va mutaassifane သဘောတူညီချက်အားလုံးဟာအမေရိကန်ပြည်ထောင်စုရဲ့နိုင်ငံရေးဆုံးဖြတ်ချက်ပေါ်မှာမှုတည်ပါတယ်ဒီတိုင်းပဲသတင်းပတ်နဲ့ချီကျနေတာပါဆိုပြီးအီရန်နိုင်ငံသားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူဆာအီခါတစ်ဇာဒက်ကဒီကနေ့ကျင်းပတဲ့အပတ်စဉ်သတင်းစာရှင်းလင်းပွဲမှာပြောဆိုပါတယ်အီရန်ဘက်ကအမြဲတမ်းတော့စောင့်နေမှာမဟုတ်ဘူးလို့လည်းသူကပြောပါတယ်အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကတော့သဘောတူညီချက်ရဖို့တချို့ကိစ္စအနှဲငယ်ကျန်နေသေးတဲ့အကြောင်းနဲ့ပြီးခဲ့တဲ့ကြာတာပရီနေကပြောဆိုထားပါတယ်ဒီချက်တွေကိုသဘောတူဖို့ဆိုတာအီရန်ရဲ့တာဝန်ဖြစ်တယ်လို့လည်းပြောဆိုပါတယ်သဘောတူညီချက်ရဖို့အကောင်းမြင်မျှော်လင့်တဲ့အကြောင်းနဲ့ဒါပေမဲ့အီရန်ဘက်ကမပြောင်းလဲဘူးဆိုရင်အမေရိကန်ပြည်ထောင်စုအနေနဲ့မလုပ်မယ်ဆိုတဲ့ဒုတိယအစီအစဉ် Plan B ရှိပြီးသားဖြစ်တဲ့အကြောင်းလဲအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကပြောဆိုထားပါတယ်။အီရန်ဘက်ကတော့အဓိကဖြေရှင်းရမယ့်အကြောင်းအရာတွေရှိနေစေဖြစ်တဲ့အကြောင်းနဲ့အီရန်အစိုးရတော်လှန်ရေးအစောင့်တပ် IRGC ကိုပြပအကြမ်းဖက်အဖွဲ့အစည်းအဖြစ်အမေရိကန်ကသတ်မှတ်ထားတာကနေပြီးတော့ဖယ်ရှားပေးဖို့ပါဝင်တဲ့အကြောင်းပြောဆိုပါတယ်ရှင်။ဒီကနေ့တနင်္လာနေ့တရုတ်နိုင်ငံရှန်ဟိုင်းဒေသခံလူဦးရေ26တန်းကိုကိုဗစ် -19 စစ်ဆေးမှုတွေပြုလုပ်သွားဖို့ရှိပါတယ်။ဒါဟာနိုင်ငံတွင်းကိုဗစ်တိုက်ဖျက်ရေးအကြီးအမားဆုံးတုံ့ပြန်လှုပ်ဆောင်မှုလည်းဖြစ်တယ်လို့ဒီအတွက်ကူညီဆောင်ရွက်ဖို့စစ်တပ်နဲ့ထောင်ထဲချီတဲ့ကျန်းမာရေးဝန်ထမ်းတွေကိုရှန်ဟိုင်းကိုဆေးလွတ်ထားပါတယ်။ကိုဗစ်စစ်ဆေးဖို့တချို့ဒေသခံတွေဟာမနေ့အာရုံတက်ကလေးကထပ်ပြီးတော့တန်းစီနေရတာပါ။ပြည်သူ့လွတ်မြောက်ရေးတပ်မတော် PLA ကတပ်မတော်ရေးတဲ့နဲ့ပူရဲထောက်ပံ့ရေးတပ်ဖွဲ့တွေကစစ်ဘက်ဆိုင်ရာဝန်ထဲ2000ကျော်ကိုရှန်ဟိုင်းကိုတနင်္ဂနွေနေ့ကဆေးလွတ်ခဲ့တယ်လို့ဒီစစ်တပ်သတင်းစာတစ်စောင်ကဖော်ပြပါတယ်တခြားပြည်နယ်တွေဖြစ်တဲ့ဂျန်ဆူရှင်ကျန်းနဲ့ပေကျင်းကစစ်မှန်ရေးလုပ်သား1000လောက်ရှန်ဟိုင်းကိုဆေးလွတ်ထားတယ်လို့လည်းသတင်းတွေကခန့်မှန်းပြီးတော့ဖော်ပြပါတယ်ရှန်ဟိုင်းမှာတနင်္ဂနွေတရက်ထဲယောဂကုသသူ9000နီးပါးမှာယောဂလက္ခဏာမပြတဲ့သူက8500ကျော်ရှိပါတယ်ဒေတာရင်းကိုဗစ်ထိန်းချုပ်ရေးကိုအဆင့်နှစ်ဆင့်ခွဲလှုပ်ဆောင်နေပြီးတော့ဒေတာခံတွေကိုမလိုအပ်ဘဲအိမ်ပြေမထွက်ရဖို့လည်းတားမြစ်ထားပါတယ်။ယောဂထိန်းချုပ်ရေးမူဝါဒတွေကိုလိုက်နာဖို့နဲ့ဗိုင်းရပ်စ်ကူးစက်မှုအရှိန်အဟုန်ကိုအမြန်ဆုံးတားဆီးနိုင်ဖို့သမရရှီကျင်းဖင်ကဒီနိုင်ငံကိုတိုက်တွန်းထားပါတယ်ရှင်။လက်ရှိဟောင်ကောင်အုပ်ချုပ်ရေးမှူးကယ်ရီလမ်ကနောက်ထပ်သက်တမ်းအတွေ့ရွေးကောက်ပွဲမဝင်တော့ဘူးလို့ပြောပါရယ်ဒီမိုကရေစီရေးကြီးမားတဲ့ဆန္ဒပြပွဲတွေလူမျိုးရေးတက်တွေရဲ့အကြီးအကျယ်နှိမ်နင်းမှုတွေပေါ်ပေါက်ခဲ့ပြီးတော့ကိုဗစ် -19 ကူးစက်မှုလှိုင်းနဲ့အပြင်းထန်ရင်ဆိုင်နေရတဲ့အချိန်မှာပဲအုပ်ချုပ်ရေးမှူးလမ်ကအခုလိုပြောလိုက်တာပါလာမယ့်မေလမှာအုပ်ချုပ်ရေးမှူးအသစ်ကိုမဲပေးရွေးချယ်မှာဖြစ်ပြီးတော့အလားအလာရှိတဲ့သူတွေတဲ့2019ဆန္ဒပြပွဲတွေကိုနှိမ်နင်းခဲ့တဲ့ဟောင်ကောင်လူမျိုးရေးအကြီးအကျယ်လေအပါအဝင်ဖြစ်ပါတယ်ပြည်သူဝန်ထမ်းဖြစ်42နှစ်ကြာတာဝန်ထမ်းဆောင်ခဲ့တဲ့အုပ်ချုပ်ရေးမှူးကယ်ရီလမ်ကမိသားစုတွေအချိန်ပိုပေးနိုင်အောင်လို့သူ့ရာထူးသက်တမ်းကုန်ဆုံးမဲ့လာမဲ့ဇွန်လ30ရက်နေ့မှာလုံးဝအနားယူတော့မယ်လို့တနင်္လာနေ့သတင်းစာရှင်းလင်းပွဲမှာပြောဆိုပါတယ်ဗြိတိန်အုပ်ချုပ်မှုအောက်ကနေပြီးတော့1998ခုနှစ်မှာတရုတ်လက်ထဲဟောင်ကောင်ကိုပြန်ပြီးတော့လွှဲပြောင်းပေးခဲ့တဲ့နောက်ပိုင်းတရုတ်အစိုးရကတင်းတင်းကြပ်ကြပ်အုပ်ချုပ်လာတဲ့အချိန်မှာအုပ်ချုပ်ရေးမှူးလမ်တာဝန်ယူခဲ့တာပါပြမှုကျွလွန်သူဖြစ်ဆွဆွဲခံထားရသူတွေကိုတရုတ်အစိုးရစီကိုလွှဲပြောင်းပေးတဲ့ဥပဒေမူကြမ်းကိုချမှတ်ခဲ့တာဟောင်ကောင်ဆန္ဒပြပွဲတွေအကြီးအကျယ်ပေါ်ပေါက်လာတာနဲ့အတိုက်ခံတွေကိုနှိမ်နှင်းဖို့ရေးဆွဲထားတယ်ဆိုတော့ဟောင်ကောင်လူညွန်ရေးဥပဒေမူကြမ်းကိုအခိုင်အမာထောက်ခံခဲ့တဲ့အုပ်ချုပ်ရေးမှူးလမ်အပေါ်မှာလူထုထောက်ခံမှုတွေဟာလည်းတချိန်ထိုးကျဆင်းလာနေတာဖြစ်ပါတယ်ရှင်တရားရုံးချုပ်တရားသူကြီးဖြစ်သမ္မတဂျိုးဘိုင်ဒန်အဆိုပြုထားတဲ့တရားသူကြီး
ကတန်ဂျီဘရောင်းဂျက်ဆန်ကိုခန့်ထားရေးဒီကနေ့တင်းနှင်းလာနေအထက်လွှတ်တော်တရားရေးကော်မတီမှမဲခွဲဆုံးဖြတ်ဖို့ပြင်ဆင်နေပါတယ်။အမေရိကန်ပြည်ထောင်စုရဲ့အမြင့်ဆုံးတရားရုံးချုပ်မှာတာဝန်ထမ်းဆောင်ဖို့ပထမဆုံးလူမဲအမျိုးသမီးတူဖြစ်ဒီဘဝတစ်လျှောက်လုံးဆက်ပြီးတော့တာဝန်ထမ်းဆောင်နိုင်ရေးမဲခွဲဆုံးဖြတ်မှာဖြစ်ပါတယ်။ Republican မတ်တွေကန့်ကွက်ရင်နောက်မှ Democrat ပါတီဘက်ကထောက်ခံမဲနဲ့ကပ်ပြီးတော့အတည်ပြုနိုင်မယ်လို့လည်းမျှော်လင့်ရပါတယ်။အထက်လွှတ်တော်တရားရေးကော်မတီအတည်ပြုချက်ရပြီးမှအထက်လွှတ်တော်တစ်ခုလုံးမှတရားသူကြီး Jackson ကိုခန့်ထားရေးဆက်ပြီးတော့အတည်ပြုမဲခွဲမှာဖြစ်ပါတယ်။ယာဒူးကအနားယူသွားတဲ့အသက်အကြီးဆုံးတရားသူကြီး Stephen Breyer နေရာမှာအသက်52နှစ်အရွယ်တရားသူကြီး Ketanji Brown Jackson ကိုအစာထိုးခန့်ဖို့အတွက်သမ္မတ Joe Biden ကအဆိုပြုထားတာပါ။စီးရဲတဲ့ရာဇဝတ်ပြစ်မှုကျူးလွန်သူတွေကိုခုခံကြေဖာခဲ့ဘူးတဲ့အတွေ့အကြုံတွေအပါအဝင်တရားရေးအမှုခင်းတွေကိုကင်တွယ်ခဲ့တဲ့အတွေ့အကြုံတွေအများပြားရှိပြီးတော့ဒီအတွေ့အကြုံတွေကိုတရားရုံးချုပ်မှာတာဝန်ထမ်းခွင့်ရခဲ့ရင်အသုံးချမယ်လို့လည်းမျှော်လင့်ရပါတယ်တရားသူကြီး Jackson ရဲ့အရင်ကတရားရေးဆုံးဖြတ်ချက်တချို့နဲ့ပတ်သက်ပြီးတော့ Republican အမတ်တွေကမေးခွန်းထုတ်ပါတယ်တရားသူကြီး Jackson ကတော့သူ့ရဲ့တရားရေးဆုံးဖြတ်ချက်တွေဟာလွတ်လပ်တဲ့ဆုံးဖြတ်ချက်တွေဖြစ်ပြီးအလေးအနက်လေးလာသုံးသပ်မဲ့အကြောင်းနဲ့အခြေခံဥပဒေကိုကာကွယ်မှာဖြစ်တဲ့အကြောင်းအထက်လွှတ်တော်ကြားနာပွဲအဖွဲ့မိန့်ခွန်းမှာပြောဆိုခဲ့ပါတယ်ရှင်တနက်ကင်အကျန်းဖက်ပြစ်ခတ်မှုထိန်းချုပ်ဖို့ကြိုးပမ်းတာမှာဝန်ထဲကြေကွဲပါတယ်ဆိုပြီးတော့ဆူတောင်းနေုံနဲ့တော့မရတဲ့အကြောင်းအမေရိကန်ပြည်ထောင်စုကယ်လီဖိုးနီးယားပြည်နယ်ဆက်ခရမန်တိုမြို့တော်ဝန်တာရာစတိန်ဘတ်ကပြောပါတယ်မနေ့ကတနင်္ဂနွေနေ့မှစောစောပိုင်းလူ6ဦးသေဆုံးပြီးတော့10ဦးဒဏ်ရာရခဲ့တဲ့ပြစ်ခတ်မှုဖြစ်ပွားပြီးမြို့တော်ဝန်တာရာစတိန်ဘတ်ကအခုလိုပြောဆိုလိုက်တာပါ As a state and as a nation this senseless epidemic of gun violence must be addressed ဒီနေ့အနေနဲ့ရောတတိုင်းပြည်လုံးအနေနဲ့ပါဒီလိုအသေးပေမဲ့ကူးဆက်ရောဂါတစ်ခုလိုပြန့်နှံ့နေတဲ့တနက်ကန်အကြမ်းဖက်မှုတွေကိုဖြေရှင်းဖို့လိုတဲ့အကြောင်းနဲ့တိုင်းပြည်တဝန်ရောဂါဆိုးကြီးကိုမကုသမချင်းစိတ်မကောင်းစရာအဖြစ်ဆိုးတွေဘလောက်တောင်ထပ်ကြုံအောင်မလဲဆိုပြီးမြို့တော်ဝန်ဒါရစတိန်ဘတ်ကမေးခွန်းထုတ်ပါတယ်တနက်ကန်အကြမ်းဖက်မှုတွေနဲ့ပတ်သက်ပြီးတော့ဖြစ်နေတဲ့အခြေအနေကိုရိုးရိုးသားသားလက်ခံကြဖို့လို့ပြီးတော့တနက်ကန်ဆောင်ခွင့်ထိန်းချုပ်ရေးမှာထိရောက်တဲ့အရေးယူဆောင်ရွက်မှုတွေလုပ်ဖို့မြို့တော်ဝန်စတိန်ဘတ်ကတောင်းဆိုပါတယ်မနေ့ကမနေ့2နာရီလောက်မှာ Sacramento Kings Baseball ကစားတဲ့နေရာနဲ့ဖြောပြေးပွဲတွေကျင်းပတဲ့ Golden One Center နေရာမှာပြစ်ခတ်မှုဖြစ်ပွားခဲ့တာပါပြစ်ခတ်ခဲ့တဲ့သူကိုရဲတွေကရှာဖွေနေစေဖြစ်ပြီးတော့အခုထိတော့ဘသူတဦးတယောက်ကိုမှဖမ်းဆီးနိုင်ခြင်းမရှိသေးပါဘူးဒီနေရာကစားတောက်ဆိုင်တွေအရက်ဘားတွေအများပြားရှိတဲ့နေရာဖြစ်ပြီးပြစ်ခတ်မှုဖြစ်ပွားတဲ့နေရာကိုရှောင်ဖို့ဒေသခံတွေကိုသတိပေးထားပါတယ်တနက်ကင်ပြစ်ခတ်မှုတွေမကြာခဏဖြစ်ပွားပြီးတော့လူတွေသေဆုံးလေးရှိတဲ့ American ပြည်တော်စုမှတနက်ကင်ဆောင်မှုထိန်းချုပ်ဖို့ဥပဒေပြဋ္ဌာန်းရေးဟာလွတ်တော်အမတ်တွေနဲ့နိုင်ငံရေးအတိုင်းဝိုင်းကြားမှာအခြေတည်ငင်းပွားနေစေကိစ္စတစ်ခုဖြစ်ရှိနေစေပဲဖြစ်ပါတယ်ရှင်အစ္စလမ်ဘာသာဝင်ရဲ့ရမဒန်ဥပုဘ်လာယာတီစတင်ပြီးမို့အာရှဒေသကမွတ်စလင်နိုင်ငံတွေအပါအဝင်နိုင်ငံအများစုကအစ္စလမ်ဘာသာဝင်တွေပြီးခဲ့တဲ့သတင်းဘက်ကစပြီးတော့မိုးလင်းကနေညနေထိအစာရှောင်ဥပုဘ်တီလာစောင့်နေကြပါတယ်ပါကစ္စတန်မှာလည်းမနေ့ကဥပုဘ်ယာတီပထမနေ့အပြီးခုပြုစုတောင်းပွဲတွေကျင်းပပါတယ်ပြီးခဲ့တဲ့နှစ်တွေတုန်းကကိုရိုနာဗိုင်းရပ်စ်ကူးစက်မှာကိုစိုးရင်ပြီးတော့ဝတ်ပြုစုတောင်းပွဲတွေအကန့်အသတ်နဲ့ကျင်းပခဲ့ရပေမဲ့ဒီနှစ်တော့ဘာသာရေးပွဲလတ်နဲ့ဗလီကျောင်းတွေကစုတောင်းပွဲတွေမှာလူတွေပုံမှန်သွားလာနိုင်မှုမျှော်လင့်ထားပါတယ်အစ္စလမ်ဘာသာဝင်ရဲ့သတ်မှတ်ချက်အရနေကိုမြင်ရတဲ့အချိန်ကစပြီးတော့ဥပုဘ်ယာတီသတ်မှတ်တာကြောင့်တနိုင်ငံနဲ့တနိုင်ငံအချိန်ကွာခြားလေးရှိပါတယ်အင်ဒိုနီးရှားမှာ APT ရဲ့နေတောက်ကြနေကလေးကဥပုဘ်ယာတီစတင်ပါတယ်အရှိအလေပိုင်းဒေတာတော်တော်များများမှာစနေနေ့နေထွက်ချိန်ကလေးကဥပုဘ်ယာတီအစတတ်မှတ်ပြီးမဲ့အီရတ်အီရန်နဲ့လက်ဘနွန်နိုင်ငံတွေကရှီးအိုက်မွတ်စလင်တွေကတော့ရမဒန်အစကိုတရက်နောက်ကျပြီးတော့တတ်မှတ်လေးရှိပါတယ်ရှင်အခုဆက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးပါမယ်ရှင်ယူကရိန်းနိုင်ငံကိုရုရှားရဲ့ကြီးကြော်တိုက်ခိုက်မှုဟာလူမျိုးတုံးတပ်ဖြတ်မှုဖြစ်တယ်လို့ယူကရိန်းသမ္မတဗလိုဒီမီယာဇလန်စကီကပြောဆိုလိုက်ပါတယ်။အနောက်နိုင်ငံတွေကတော့ယူကရိန်းမြို့တော်ကီးဖ်ကိုရုရှားရဲ့တိုက်ခိုက်မှုဟာအင်မတန်ကိုရက်စက်တယ်လို့ရဖြစ်တယ်လို့ပြောပါတယ်။အမေရိကန်နိုင်ငံရဲ့ဝန်ကြီးကလည်းဒီသတင်းပတ်မှာဥရောပကိုသွားပြီးတော့နေတိုးမဟာမိတ်တွေနဲ့တွေ့ဆုံဆွေးနွေးဖို့ရှိပါတယ်။ Arash Arabasadi ပေးပို့ထားတဲ့သတင်းကိုကိုအောင်အောင်တင်ပြပေးပါအောင်ရှင်။
ပင်လယ်နယ်ရဲ့ပလဲစိတ်ကမ်းလို့လူသိများကြတဲ့ယူကရိန်းနိုင်ငံရဲ့အဓိကကျတဲ့ပင်လယ်စိတ်ကမ်းမြို့အိုဒက်ဆာကောင်းငယ်မှာရုရှားမစ်ဆိုင်းတံကြောင့်မိဂိုလုံးတွေဖုံးလွှမ်းနေတာကိုတွေ့နေရတာပါ။အိုဒက်ဆာမှာယူကရိန်းရေတပ်ရဲ့ဌာနချုပ်ရှိတာကြောင့်လဲရုရှားစစ်သင်္ဘောတွေနဲ့တိုက်လေရင်တွေဟာဒေတာရင်းကယူကရိန်းတပ်တွေကိုထောက်ပံ့ပေးနေတဲ့စီတူလောင်ယုံတွေကိုပြစ်ခတ်တိုက်ခိုက်တာဖြစ်တယ်လို့ရုရှားကာကွယ်ရေးဝန်ကြီးဌာနကပြောပါရယ်ယူကရိန်းတာဝန်ရှိသူတွေကတော့တိုင်းပြည်ရဲ့အရေးပါတဲ့နေရာတွေကိုရုတ်မာတဲ့အကြံစီနဲ့ဖျက်ဆီးနေတာဖြစ်တယ်လို့ဆိုရတဲ့ရုရှားရဲ့ကျူးကျော်စစ်သတင်း၆ပတ်အတွင်းချင်းနှင်းဝင်ရောက်လာချိန်မှာပဲရုရှားတပ်တွေကိုသူတို့တပ်ဆွဲထားရနေရာဒေသတွေကနေပြန်လည်မောင်းထုတ်နိုင်ခဲ့တယ်လို့ယူကရိန်းတပ်ဖွဲ့ဘက်ကအောင်မွေးခံကြညာခဲ့ပါရယ်ဒါ့အပြင်လည်းမပေါက်ကွဲသေးတဲ့မိုင်းတွေနဲ့တခြားလက်နက်ကြီးမျိုးစုံကြားမှာနေထိုင်သွားလာနေကြသူတွေအတွက်ဆိုရင်ကြောင့်နဲ့ဘူချာမြို့မှာဆိုရင်လမ်းပေါ်ကရုပ်လောင်းတွေကိုရှင်းလင်းရမှာမိုင်းထောင်ထားမှာကိုဆိုရင်ရတာကြောင့်ယူကရိန်းတပ်ဖွဲ့ဝင်တွေကအဝေးကနေကျိုးရည်နဲ့ဆွဲဖျက်ရှားကြောင်းယူကရိန်းသမ္မတဗလိုဒီမီယာဇာလန်စကီက CBS Face the Nation အစီအစဉ်မှာအခုလိုပြောပါတယ် We are the citizens of Ukraine ကျွန်တော်တို့ဟာယူကရိန်းနိုင်ငံသားတွေဖြစ်ကြပြီးလူမျိုးပေါင်းတရာကျော်အတူရှင်တွဲနေထိုင်ကြပါတယ်အခုလိုကျူးကျော်တိုက်ခိုက်မှုဟာအခုအတူမှီတင်းနေထိုင်ကြသူလူမျိုးပေါင်းစုံအားလုံးကိုတတ်ဖြတ်တာပါကျွန်တော်တို့ယူကရိန်းတွေဟာရုရှားတွေရဲ့ထိန်းချုပ်မှုကိုမလိုလားပါဘူးဒါကြောင့်ကျွန်တော်တို့ကိုအခုလိုတတ်ဖြတ်နှိမ်နင်းနေတာပါရုရှားတပ်တွေကမြို့ကိုလက်လွတ်ဆုတ်ခွာတဲ့အခါအယက်သားတွေကိုလက်နောက်ပြန်ကျူးတုပ်ဥကောင်းကိုတနက်နဲ့ပစ်ခဲ့တယ်လို့ဘူချာမြို့တော်ဝန်ကပြောပါရယ်အမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကင်ကလည်းဂုလိုလုပ်ရဟာစိတ်နှလုံးထိခိုက်ဖွယ်ရာဖြစ်ကြောင်း CNN State of the Union အစီအစဉ်မှာဂုလိုပြောပါရယ်We can't become numb to this. ကျွန်တော်တို့ကဂုလိုကျူးကျော်စစ်ကိုဘာမှမတုံ့ပြန်ပဲနေမှာမဟုတ်သလိုဒီလိုကိစ္စကိုတမန်ဖြေဖို့ဖြစ်စဉ်ဖြစ်လည်းမမတ်ယူနိုင်ပါဘူး။ရုရှားကယူကရိန်းကိုဆက်ပြီးရဲဆက်ဆက်ပစ်ခတ်တိုက်ခိုက်နေသမျှအခုလိုဖြစ်ပျက်ပြီးနေ့စဉ်နေ့တိုင်းဆက်ဖြစ်နေမှာကြောင့်ဒါကိုဆုံးသတ်ဖို့လိုပါပြီ။ဂုလိုတပ်သေးထောက်ထားတွေနဲ့ပြောဆိုနေတာကိုတော့မှရုရှားဘက်ကပြောင်းရင်းဆန်ပါတယ်။ယူကရိန်းသမ္မတအကြံပေးအိုလက်ဆီအရက်စတိုဗက်ချ်ကဒါဟာစစ်ရာဇဝတ်မှုကျူးလွန်တဲ့အထောက်အထားတွေဖြစ်ကြောင်းကုလိုပြောပါရယ်။ Yes, sir, the Russia is not the Russia တွေကအမျိုးသမီးတွေကိုမတိုက်ကြည့်ပြီးမိရှို့တပ်ဖြတ်ခဲ့တယ်လို့ဒေသခံအာဏာပိုင်တွေကလေးတွေတချီရွယ်တွေကိုလည်းတပ်ဖြတ်ခဲ့ပါလေ။အဲဒီလိုအသက်ခံသူတွေတဲကတော်တော်များများဟာသူတို့လက်တွေချီနှောင်ခံထားပြီးနှိပ်စက်ခံရတဲ့လက္ခဏာတွေကိုတွေ့ရတယ်လို့ခေါင်းနောက်ဖက်ကနေတင်းနဲ့အပြစ်ခံထားတာကိုလည်းတွေ့ရပါတယ်။ Heroin Slava ဒီဒရင်ဘတ်အတွင်းမှာပဲအမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကင်ဟာနေတိုးအစည်းအဝေးအတွက်မဟာမိတ်ခေါင်းဆောင်တွေနဲ့တွေ့ဆုံဖို့ဘယ်လ်ဂျီယံနိုင်ငံကိုသွားရောက်မှာဖြစ်ပြီးပြည်ပခါတွေကိုဖြည့်ရှင်းဖြည့်ရှာဖို့နဲ့ရုရှားတွေအနေနဲ့သူတို့ကျူးလွန်တဲ့ရာဇဝတ်မှုတွေအတွက်တာဝန်ခံစေဖို့ဆွေးနွေးမှာဖြစ်ပါတယ်ခင်ဗျာ American သမ္မတဂျိုးဘိုင်ဒန်လောလောလတ်လတ်အသစ်ထုတ်ပြန်လိုက်တဲ့အစိုးရဘတ်ဂျက်အစီအစဉ်မှာမိသားစုဝင်ငွေတစ်နှစ်ဒေါ်လာတန်းတရာကျော်ရှိတဲ့သူတွေကိုဝင်ငွေကွန်အနည်းဆုံး20ရာခိုင်နှုန်းကောက်ယူဖို့အစိုးပြုထားပါတယ်။ဒီအစိုးပြုချက်ဒီနှစ်ထဲမှာတရားဝင်ဖြစ်လာဖို့လိုအပ်တဲ့ထောက်ခံမှုရမယ့်အခြေအနေတော့မရှိသေးပါဘူး။ဒါပေမဲ့ American ရဲ့အချမ်းသာဆုံးသူတွေကိုအစိုးရကဘလို့အခွန်စည်းကြက်တာတွေလုပ်တင်တယ်လဲဆိုတော့မြင်းခုံဆွေးနွေးမှုတွေကိုမိမောင်းထုတ်ပြရတော့ရောက်တဲ့အကြောင်း VOA သတင်းတောက် Laura Bowman ပေးပို့ထားတဲ့သတင်းကိုတော့ Mark Kimpu ထွေးပြောပြပေးပါရှင့်။ကမ္ဘာပေါ်ကအချမ်းသာဆုံးအမျိုးသမီးတစ်ယောက်ဖြစ်တဲ့ Megan C. Scott ဟာလူမျိုးရေးတရားမျှတမှုရာသီဥတုဖောက်ပြန်ပြောင်းလဲမှုပညာရေးဒရေသာဖျက်ချခွင့်ယူကရိန်းစစ်ဘေးဒုက္ခသည်တွေကူညီရေးလူ့ခွင့်ရေးနဲ့တခြားကိစ္စရပ်တွေကိုဆောင်ရွက်နေကြတဲ့အဖွဲ့အစည်း1200ကျော်ကိုပြီးခဲ့တဲ့နှစ်နှစ်အတွင်းမှာဒေါ်လာ12ဘီလီယံကျော်လှူဒန်းခဲ့ပါတယ်။ We get to use this funding in the way that our communities and our stakeholders ကိုသက်ဆိုင်တဲ့အဖွဲ့အစည်းတွေနဲ့လူမှုအတိုင်းဝိုင်းကဘလို့မဟာဗျူဟာကြကြအသုံးပြုခြင်းတည်းလဲဆွေရပေါ်မှာမူတည်ပြီးတော့သုံးဆွဲသွားမှာပါလို့အမေရိကန်ဌာနေတိုင်းသားများပရိုက်တာအဖွဲ့ရဲ့အမှုဆောင်ညွှန်ကြားရေးမှူးအေရစ်စတက်မန်ကပြောပါရယ် Amazon online ဈေးကွက်တည်ထောင်သူတထေးကြီး Jeff Bezos ရဲ့ဇနီးဟောင်း Mackenzie Scott ဟာဒေါ်လာဘီလီယံရာနဲ့ချီချမ်းသာတဲ့သူ့ခင်ပွန်းဟောင်းထက်အများကြီးပိုပြီးတော့ရရော့တဲ့သူပါအမေရိကန်ပြည်ထောင်စုဟာကမ္ဘာမှာဘီလီယံနာတထေးအများဆုံးရှိတဲ့နိုင်ငံဖြစ်ပြီးဒီလိုဘီလီယံနာတွေကိုအစိုးရကဝင်ငွေကွန်ဘယ်လိုကောက်ယူမလဲဆိုတဲ့မေးခွန်းထုတ်မှုတွေလည်းရှိနေပါတယ်။သမ္မတဂျိုးဘိုင်ဒန်ကတော့အခုလိုပြောပါတယ်။ A firefighter and a teacher pay more than double the tax rate that a billionaire pays. မိသားဝန်ထမ်းတွေနဲ့ကျောင်းဆရာဆရာမတွေပေးနေရတဲ့ဝင်ငွေကွန်ဟာဒီဘီလီယံနာတစ်ထည်တွေပေးနေတဲ့ခွန်နဲ့နှိုင်းယှဉ်ရင်ရှားကန်တို့အရာနှစ်ဆကျော်ရှိပါတယ်။ဒါမှမဖြစ်သင့်ပါဘူး။မများတာပါဘူး။ဒါကြောင့်ကျွန်တော်ရဲ့ဘတ်ဂျက်အစီအစဉ်မှာဘီလီယံနာရီရဲ့အနေအဆုံးဝင်ငွေကွန်သတ်မှတ်ချက်ထည့်သွင်းထားပါလေ။အမေရိကန်လူဦးရေရဲ့တရားခိုင်နှုန်းရှိတဲ့အချမ်းသာဆုံးပုဂ္ဂိုလ်တွေက
ထိတ်ဆုံးတရားအနေနဲ့သူတို့ရဲ့ဝင်ငွေကုန်ကိုအနှိမ်ဆုံး20ရာခိုင်နှုန်းပေးဆောင်ရမှာဖြစ်ပါတယ်။လက်ရှိမှာတော့ဘီလီယံနာတထေးတွေဟာသူတို့ဝင်ငွေရဲ့ဗျမ်းများ8ရာခိုင်နှုန်းကိုပဲအခွန်ပေးဆောင်နေရတယ်လို့သမ္မတကပြောပါရယ်။ဘတ်ဂျက်နဲ့မူဝါဒရေးရာဦးစားပေးစင်တာကဖက်ဒရယ်အခွန်မူဝါဒဆိုင်ရာဒူဥက္ကဋ္ဌချက်မားကအခုလိုရှင်းပြပါရယ်။ We find that some of the wealthiest people in the country actually can often pay little or no income taxes. နိုင်ငံမှာအချမ်းသာဆုံးသူတွေကဝင်ငွေကိုအ ਨੇ ဆုံးဒါမှမဟုတ်လုံးဝမဆောင်တဲ့သူတွေဖြစ်နေတာကိုတွေ့ရမှာပါ။ဒါဟာဘာကြောင့်လဲဆိုရင်တော့ဒီလူတွေနှစ်ဆင်ရတဲ့အဓိကဝင်ငွေကိုထည့်မတွက်တာပါ။ဒါကသူတို့လောအားကလားစာကရတဲ့ဝင်ငွေမဟုတ်ဘဲသူတို့ပိုင်ဆိုင်မှုတွေကနေတိုးပွားလာတဲ့ငွေတွေဖြစ်နေတာကြောင့်ပါ။ဒါမဲ့တချို့ကျွမ်းကျင်ပညာရှင်တွေကလည်းချမ်းသာတဲ့သူတွေနှမျိုးစုံနဲ့ပေးနေရတဲ့အခွန်တွေရှိနေပြီးအဲ့ဓာတွေကသူတို့ဝင်ငွေရဲ့32ရာခိုင်နှုန်းလောက်ရှိတယ်လို့ပြောပါရယ်။ဒါ့အပြင်သူတို့ဟာတိုင်းပြည်စီးပွားရေးလက်ပတ်နိုင်အောင်တခြားနည်းလမ်းတွေနဲ့ငွေကြေးထောက်ပံ့ပေးနေကြတဲ့သူတွေလို့ပြောပါရယ်။ Majority of wealth of millionaires and billionaires is actually business ownership. Most of Jeff Bezos's wealth is his ownership. ဘီလီယံနာနဲ့မီလီယံနာတထေးတွေရဲ့ချမ်းသာကြွယ်ဝမှုအများစုကစီးပွားရေးလုပ်ငန်းပိုင်ဆိုင်မှုတွေဖြစ်ပါတယ်။ Jeff Bezos ရဲ့ချမ်းသာမှုဟာတစ်နှစ်ကိုလူတစ်သန်းငှားယမ်းထားနိုင်တဲ့ American စီးပွားရေးလုပ်ငန်းကြီးကိုပိုင်ဆိုင်ထားတာပါ။ဆိုတော့ Jeff Bezos နဲ့သူ့ရဲ့ Amazon ပိုင်ဆိုင်မှုထက်ကနေအခွန်ထက်နှုတ်ရတာမျိုးမဖြစ်စေချင်ပါဘူး။သမ္မတ Biden ကတော့ billion နာတထေးကြီးတွေစီကနေအခုလိုအခွန်ကောက်ရင် Federal အစိုးရဘဏ္ဍာငွေဒေါ်လာ360 billion တိုးလာမယ်လို့ပြောပါရယ်။သမ္မတရဲ့အဆိုပြုချက်ဒီနှစ်ထဲအတည်ဖြစ်ဖို့ကတော့မလွယ်ပါဘူး။အမေရိကမှာအချမ်းသာဆုံးလူတွေဝင်ငွေမဆောင်တာကိုတရားမျှတမှုမရှိဘူးဆိုပြီးအမေရိကန်အများစုကပြောဆိုနေကြတဲ့အချိန်မှာသမ္မတကိုထောက်ခံသူတွေကလည်းချမ်းသာသူတွေကိုအခွန်သတ်မှတ်ဖို့ဖိအားပေးတောင်းဆိုနေကြပါရဲ့ရှင်။သတင်းမှန်တွေရဖို့အရေးကြီးတဲ့ဒီကနေ့ခေတ်မှာကမ္ဘာကြီးရဲ့ဘယ်ရက်ဒေတာမှာပဲရောက်နေပါစေ။ခလုတ်တစ်ချက်နှိမ့်လိုက်ရုံနဲ့သတင်းမှန်တွေရယူနိုင်ပါပြီ။လက်ဖျားလေးနဲ့တစ်ချက်တောက်ရုံနဲ့ရယူနိုင်မဲ့သတင်းတွေ၊နိုင်ငံရေးဖြစ်စဉ်တွေ၊တကယ့်ဘဝဇာတ်လမ်းတွေ။ One click ခလုတ်တစ်ချက်နှိမ့်ရုံနဲ့ကမ္ဘာရဲ့ရက်ကအသံတွေကိုချိတ်ဆက်နားဆင်နိုင်မှာဖြစ်ပါရယ်။ဘယ်ချိန်ဘယ်နေရာကပဲဖြစ်ဖြစ် VUE Plex application ကို download ရယူပါတူရကီနိုင်ငံမှာဆရာဝန်တွေဆေးဘက်ဆိုင်ရာဝန်ထမ်းတွေကာယယောဂကာလမှာကိုထီးလက်ရောက်တိုက်ခိုက်ခံရတာတွေရှိတယ်လို့စီးပွားရေးအခြေအနေဟာလဲဆိုးရွားလာတာကြောင့်နိုင်ငံတဝန်းဆရာဝန်တွေဆန္ဒပြနေပါတယ်နိုင်ငံရခြားသွားပြီးတော့အလုပ်လုပ်ဖို့အတွက်အလုပ်ထွက်တဲ့ဆရာဝန်တွေလည်းမြောင်းလာတဲ့အကြောင်းဒိုရီယန်ဂျုံသတင်းပေးပို့ထားတာကိုအလိမ်မာပြောပြပေးပါမယ်ရှင်အစ္စတန်ဘူမြို့အကြီးဆုံးစည်းရုံးတစ်ခုကဆရာဝန်တွေတူနာပြုတွေဆန္ဒဖော်ထုတ်နေကြတာပါကိုဗစ်ကယောဂါကာလအတွင်းဆေးကုသခံရတဲ့လူနာတွေနဲ့သူတို့ဆွေမျိုးသားချင်းတွေရဲ့ပြင်းထန်တဲ့တိုက်ခတ်မှုတွေကိုသူတို့ကြုံခဲ့ကြရပါတယ်တူရကီဆရာဝန်များအသင်းရဲ့ပြီးခဲ့တဲ့နှစ်မတန်းတွေအရဆရာဝန်84ရာခိုင်နှုန်းလောက်နှစ်စဉ်တိုက်ခတ်မှုအကြိမ်30လောက်ထိကြုံခဲ့ရတယ်လို့ဆိုပါတယ်နိုင်ငံတွင်းငွေကြေးဖောင်းပွားမှုနှုန်း50ရာခိုင်နှုန်းနဲ့အတူလောက်ခလာစားနေပါတဲ့ပြဿနာတွေကိုပါရှင်တွဲကြုံနေရတာပါ pandemiden sonra sorunlar daha da katlanarak ကယောဂါကာလပြဿနာတွေပိုများလာပါတယ်လုပ်ငန်းဝင်အခြေအနေဆရာဝန်တွေတိုက်ခိုက်ခံနေရတာတွေဒါတွေအတွက်ကျွန်တော်တို့အခုလိုဆန္ဒပြနေတာပါဒီလိုတိုက်ခိုက်ခံနေရတာတွေကြောင့်နှစ်တိုင်းကျွန်တော်တို့လုံဖော်ဂိုင်ဘတ်တွေဆုံးရှုံးရပါတယ်ဒီလိုအနေအထားတွေကြောင့်ဆရာဝန်တွေနိုင်ငံတွေကထွက်ခွာသွားမဲ့အခြေအနေတွေပိုတိုးလာနိုင်တာကိုလည်းသတိပေးနေကြပါတယ်Lots of medical workers also ဆေးဘက်ဝန်ထမ်းတော်တော်များများနိုင်ငံခြားထွက်ဖို့ကြိုးစားနေကြပါတယ်ကျွန်တော်တို့ကကိုယ်နိုင်ငံမှာပဲကိုနေချင်ပါတယ်ဒါကျွန်တော်တို့တိုက်ပြီပါကျွန်တော်တငယ်ချင်းတွေတချို့ကဆွီဒင်မှာဂျာမနီမှာဗြိတိန်မှာသွားအလုပ်လုပ်နေကြပါတယ်တူရကီဆရာဝန်များအသင်းမှတ်တမ်းတွေအရတော့ပြီးခဲ့တဲ့ဆယ်စုနှစ်အတွင်းနိုင်ငံရခြားမှာအလုပ်ရှာဖွေတဲ့ဆရာဝန်အရေအတွက်24ဆဒေါ်လာတယ်လို့ဆိုပါတယ် Is it only the salaries no actually that is the minor လာစာကြောင့်တတ်မဟုတ်ပါဘူးဆရာဝန်တွေအတွက်လာစာနေတာကဆရာဝန်တွေအတွက်ပြဿနာကြီးမဟုတ်ပါဘူးတကယ့်ပြဿနာကလုပ်ငန်းခွင်တန်ဖိုးကျဆင်းလာတာပါတန်ဖိုးထားမခံရတာပါဆရာဝန်တွေကိုလေးစားတန်ဖိုးထားမှုကျလာတယ်လို့ခံစားရလို့ပါဆရာဝန်တွေနိုင်ငံရခြားအလုပ်လုပ်ဖို့ပြောင်းရွှေ့ကြတာကိုတူရကီသမ္မတ Recep Tayyip Erdogan ကအစောပိုင်းတုန်းကတိတ်ကြီးမထားခဲ့ပါဘူး။ဒါပေမဲ့နောက်ပိုင်းမှာတော့သူ့ရည်မှန်းချက်တွေကတခုဖြစ်တဲ့နိုင်ငံတကာကျန်းမာရေးစနစ်တည်ဆောက်နိုင်ဖို့ဆေးရုံတွေတိုးချဲ့တည်ဆောက်ဖို့ရှိလာတာကြောင့်သူ့အနေနဲ့ဆရာဝန်တွေရဲ့မကျေနပ်ချက်တွေကိုနားထောင်ဖို့အသင့်ရှိနေပြီလို့ပြောပါရယ်။
ဆရာဝန်များအသင်းတာဝန်ရှိသူတွေကတော့သူတို့သမ္မတနဲ့တွေ့ခွင့်ရဖို့စောင့်နေရဆဲဖြစ်ပြီးဆရာဝန်တွေကလည်းတခြားနိုင်ငံကိုပြောင်းရမလားကိုယ့်နိုင်ငံမှာပဲဆက်နေရမလားဆုံးဖြတ်ဖို့ခက်ခဲနေကြတယ်လို့ပြောပါတယ် Because of this situation after 10 years တကယ်ကိုစိတ်မသက်မသာဖြစ်ရပါတယ်ဒီအချိန်လေးကြောင့်တကယ်ကိုစိတ်မကောင်းဖြစ်မိပါတယ်အခု10နှစ်ပြီးတော့ကျွန်တော်မှဗာရလိုက်လဲဆိုရင်တိုက်ခိုက်ခံရတယ်လစာနေနေရတာပဲရှိပါတယ်ဘာမှမကောင်းပါဘူးအခုကျွန်တော်အသက်30ရှိပါပြီကျွန်တော်ဘဝအပြောင်းလဲလုပ်ရပါတော့မယ်ဆရာဝန်နေတဲ့သူနာပြူတွေကတော့သူတို့ဆန္ဒပြပွဲတွေဆက်လုပ်သွားမယ်လို့ပြောပါတယ်တချို့ကလည်းသူတို့ဘဝတိုးတက်ကောင်းမွန်ဖို့နိုင်ငံရေးချပြောင်းရွှေ့ကြဖို့မျှော်လင့်ကြိုးစားနေကြပါတယ်ရှင် VOA TV သတင်းလွှာအစီအစဉ်ကို American ပြည်တော်စုမျိုးတော်ဝါရှင်တန်ကနေဆက်လက်ထုတ်လွှင့်ပေးနေပါတယ်ရှင်လူငယ်တွေဆေးလိမတော့ရေးအတွက်ရှေ့ပြေးဆောင်ရွက်ချက်ကြီးတစ်ခုကိုမလေးရှားကျန်းမာရေးဝန်ကြီးဌာနကအစုပြုလိုက်ပါတယ်ရဲရင်ပြတ်သားတဲ့ဒီအစီအစဉ်မှာချုပ်ရင်းချက်တည်းလည်းရှိတယ်လို့ဝေဖန်သူတွေကလည်းထောက်ပြပါတယ် Dave Grunebaum ရဲ့သတင်းဆောင်မကိုတော့မတ်သိန်ကြီးထိုက်ပြောပြပေးပါရှင်မလေးရှားနိုင်ငံမှာဆေးလိတောက်သူတွေကိုလွယ်လွယ်တွေ့နိုင်ပါတယ်။အစိုးရစီးရင်တွေအရအသက်15နှစ်နဲ့အထက်မလေးရှားပြည်သူ5ဦးမှာ2ဦးဆေးလိတောက်ပြီးအမျိုးသားတွေရဲ့40ရာခိုင်နှုန်းပါဝင်ပါတယ်။ And this is a major ဆေးလိတောက်တာနဲ့ဆက်ဆက်ပြီးအဆုတ်ကင်ဆာကြောင့်အသက်ဆုံးရှုံးရသူများတာကြောင့်ဒီကိစ္စဟာပြဿနာကြီးတစ်ရပ်ဖြစ်ပါတယ်။2005ခုနှစ်နောက်ပိုင်းမွေးဖွားလာသူအလုံးကိုဆေးလိနဲ့ဆေးလိတောက်တဲ့ပစ္စည်းတွေရောင်းချမှုအမြဲတမ်းတမ်းမြေရေးကျန်းမာရေးဝန်ကြီးဌာနကတွန်းအားပေးနေပါတယ်။လူငယ်တွေအနေနဲ့ဆေးလိဆေးပြင်းလိဘေးတို့ကိုမလေးရှားမှာဘယ်တော့မှတရားဝင်ဝဲလို့မရနိုင်တော့မယ့်အထိတ်ပဲဖြစ်ပါတယ်။ဒီအဆိုပြုချက်အပေါ်တွန်းပြန်ချက်တွေအမျိုးမျိုးထွက်ပေါ်နေပါတယ်။A great idea. စိတ်ကူးကောင်းပြီးလမ်းကြောင်းမှန်ကိုဥတီတဲ့လောက်ရကောင်းတစ်ခုပါ။အောင်မြင်မလားကြာရှုံးမလားဆိုတာကတော့အစိုးရနဲ့လူထုရဲ့ထောက်ခံမှုဘယ်လောက်ရမလဲဆိုတဲ့အပေါ်မှာမူတည်ပါတယ်။ People are going to find လူတွေကစိတ်လေးဝယ်လို့ရနိုင်မယ့်နေရာတွေမှာမှောင်ခိုတွေအားလုံးကိုရှာကြမှာပါ။အမှန်တိုင်းပြောရင်တော့လူတွေစိတ်လေးမတော့အောင်တားလို့မရနိုင်ပါဘူး။Center for Market Education ရဲ့အမှုဆောင်အရာရှိချုပ် Camilo Palito ကတော့အစိုးပြုချက်ကဥပဒေဖြစ်လာခဲ့ရင်ကောင်းကျိုးထဲဆိုးကျိုးကပိုများမယ်လို့ပြောပါတယ် It's not going to reduce တော့ဆုံးကိုရှော့ချနိုင်မှာမဟုတ်ပါဘူးတရားမဝင်ဆေးလိတောက်သုံးမှုကိုသာမြင့်တက်စေမှာဖြစ်ပါတယ်မလေးရှားမှာဆေးလိတောက်သုံးမှုကအလွန်မောက်များနေပြီလားဖြစ်ပါတယ်နိုင်ငံတွင်သုံးဆွဲနေတဲ့ဆေးလိ60ရာခိုင်နှုန်းကျော်ကမောင်ခိုဈေးခွက်ကဖြစ်ကြောင်းမလေးရှားဆေးလိထုတ်လုပ်သူများအဖွဲ့ရဲ့2020ပြည့်နှစ်လေးလာချက်မှာသုံးသပ်ထားပါတယ်အတော်များများလက်လျက်ရောင်းဆိုင်တွေဝန်ထမ်းတွေမိမျက်နဲ့အပေါ်မှာမူတည်ပြီးတိုးဝှက်ထားတဲ့မှောက်ခိုသွင်းတဲ့ဆေးလိပ်တွေကိုထုတ်ကြပါတယ်။အများအားဖြင့်တော့ဒီပစ္စည်းတွေကိုတရားဝင်ဈေးနှုန်းရဲ့ထက်ဝက်လောက်လျှော့ပြီးလဲရောင်းကြပါတယ်။Further prohibiting ဆေးလိကိုထပ်ပြီးတားမြစ်မယ်ဆိုရင်1920ပြည့်လွန်နှစ်တွေအတွင်းအမေရိကန်မှာအရက်တားမြစ်ကန့်သတ်မှုလိုမျိုးနဲ့ဆုံးသက်သွားပါလိမ့်မယ်။ဆေးလိမောင်ခိုးအတွက်ကျွန်တော်တို့ကိုယ်ပိုင်ကပုံးလိုပုဂ္ဂိုလ်တို့ပေါ်ထွက်လာပါလိမ့်မယ်။ The problem lies in တရားဥပဒေစိုးမိုးရေးအပိုင်းမှာပြဿနာရှိနေတာဖြစ်ပြီးကျွန်တော်တို့တကယ်တမ်းဆောင်ရွက်နိုင်တာတွေတဲကတစ်ခုကတော့အဂတိလိုက်စားမှုနဲ့အုပ်စုဖွဲ့ရာဇဝတ်မှုတွေကိုတိုက်ဖြတ်ရေးဖြစ်ပါတယ်။ဆေးလိတောက်သုံးမှုကိုရှော့ချဖြတ်တောက်ရေးပြတ်သားရဲတင်းတဲ့အစီအစဉ်အောင်မြင်ဖို့ကတော့ဥပဒေပြုမှုပညာပေးမှုအပေါ်မှာတည်မူတည်တာမဟုတ်ဘဲနိုင်ငံတွင်းကမှောင်ခိုဈေးကွက်ကြီးဖြစ်ထွန်းအောင်ပံ့ပိုးနေတဲ့အာဂတိလိုက်စားမှုကိုခိုင်ခိုင်မာမာတိုက်ဖြတ်ဆောင်ရွက်မှုအပေါ်မှာလည်းမူတည်တယ်လို့ကျွမ်းကျင်သူတွေကပြောပါတယ်ရှင်။VOA အစီအစဉ်တွေကို Radio Yuven တန်ကြားလို့အပြင် Facebook စာမျက်နှာကနေလည်းနားဆင်ကြည့်ရှုနိုင်ပါလေ။ VOA မြန်မာပိုင်း Facebook စာမျက်နှာလေးစာကတော့ facebook.com/voe.burmese.news ဖြစ်ပါလေ။ဒီကနေ့အတွက် VOA TV သတင်းလွှာအစီအစဉ်ကဒီလောက်ပါပဲရှင်။ VOA TV အစီအစဉ်တွေကိုနေ့တိုင်းည9နာရီမှအစီအစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်တနေ့အစီအစဉ်သစ်မပြောင်းခင်ထိအချိန်ချင်းထပ်မံပြီးတော့ထုတ်လွှင့်ပေးပါရယ် VOA TV သတင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးပဲရှင်လင်းချမ်းမြေကြပါစေရှင်